အားလုံးပဲမင်္ဂလာပါကျမတို့ပုံဝင်ကျင်မှာလူတော်တော်များများကအလုပ်ကောင်းတစ်ခုရရှိဖို့ဝင်ငွေကောင်းဖို့နဲ့ကိုယ့်ရဲ့မိသားစုကိုထောက်ပံ့နိုင်ဖို့ဆိုလို့ရှိရင်ပညာတွေအများကြီးတက်ဖို့လိုတယ်လို့ထင်ကြတယ်လစာကောင်းမှုအတွက်ဆိုရင်လည်းတက္ကသိုလ်ကဘွဲရရှိမှလို့အများစုကယုံကြည်ကြတယ်ဒါပေမဲ့အခုဒီနေ့ဗီဒီယိုမှာတော့ American နိုင်ငံနဲ့တခြားတိုးတက်တဲ့နိုင်ငံတွေမှာရရှိနိုင်တဲ့ဘွဲမလိုဘဲနဲ့ဝင်ငွေကောင်းတဲ့အလုပ်အကိုင်တွေအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်။ကျမတို့မြန်မာ community မှာဆိုလို့ရှိရင်တော့အများစုက US ကိုရောက်လာကြပြီဆိုရင်ချို့ကစက်ရုံတွေမှာအလုပ်လုပ်ကြတယ်။ချို့ကကြတော့လေကိုယ်ပိုင်စီးပွားရေးလုပ်တဲ့ sushi franchising အလုပ်ကိုအများစုကလုပ်ကင်ကြတယ်။အဲ့ဒီစီးပွားရေးကဝင်ငွေကောင်းတယ်ဆိုပေမဲ့ရေရှည်လုပ်တဲ့အခါမှာ9 ရက်လုံးလုပ်ရတယ်။ကိုယ်ပိုင်အချိန်မပေးနိုင်ဘူး။မိသားစုအတွက်အချိန်မပေးနိုင်ဘူး။ကြာလုပ်မယ်ဆိုလို့ရှိရင်ကျမကြီးကိုထိခိုက်တာမျိုးတွေဖြစ်နိုင်တယ်။အဲ့ဒါကြောင့်မလို့ကိုကအခုမှ US ကိုရောက်လာတယ်။ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့အလုပ်ကိုမကြိုက်လို့အလုပ်သစ်ကိုပြောင်းဖို့စဉ်းစားနေရဆိုလို့ရှိရင်တော့ဒီနေ့ကျမရှင်းပြပေးမယ်။ဒီဘွဲရစရာမလိုဘဲနဲ့ဝင်ငွေကောင်းတဲ့အလုပ်အကိုင်12ခုအကြောင်းကိုတေချာကြည့်ပေးစီချင်ပါတယ်။ဒီအလုပ်တွေက US မှာနေမဟုတ်ဘူး။တခြားတိုးတက်တဲ့ဘယ်နိုင်ငံမှာမဆိုရှိနိုင်ပါတယ်။အဲ့ဒါကြောင့်မလို့အခုဒီဗီဒီယိုမှာဒီအလုပ်တွေက12ခုကိုနောက်ဆုံးကနေပြီးတော့တစ်ခုချင်းစီရှင်းပြပေးသွားပါမယ်ကျမနာမည်ဝင်းမြတ်သူပါ US က Seattle မြို့မှာနေပြီးတော့အင်ချမ်းမြေအရောင်းဝယ်နဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းကိုလုပ်ကိုင်ပါတယ်ကျမရဲ့ social media တွေမှာငွေကြေးရင်းနှီးမြှုပ်နှံမှုဆိုင်ရာဘူးသူသားတွေကိုအမြဲတမ်းမျှဝေပေးနေတာဖြစ်တဲ့အတွက်ကျမရဲ့ Facebook နဲ့ YouTube channel ကို like and subscribe လုပ်ထားဖို့တိုက်တွန်းလိုက်ပါတယ်အခုကျမပြောပြမယ်ဘွဲရစရာမလိုဘဲနဲ့ဝင်ငွေကောင်းတဲ့အလုပ်အကိုင်12ခုတည်းကနံပါတ်12ကကြတော့ executive assistant မှာကုမ္ပဏီကြီးတွေကယာထူးကြီးရဲ့ဒီ executive တွေကို admin duties ဒါမှမဟုတ်ရင် assistants အတွင်းမှုသဘောမျိုးလုပ်ပေးရတာပါ။ဘာတွေလုပ်ရတာလဲဆိုတော့သူတို့ရဲ့အချိန်စရာတွေကိုစီမံပေးရတယ်။အစည်းအဝေးအတွက်လိုအပ်တာတွေကိုပြင်ဆင်ရတယ်။သူတို့လိုအပ်တဲ့စာရွက်စာတမ်းတွေ file တွေကိုပြင်ဆင်ရတာမျိုး။နောက်သူတို့ခရီးတွေသွားမယ်ဆိုလို့ရှိရင်အဲ့ဒီခရီးအတွက်ကြိုတင်ပြီးတော့စီစဉ်ရမယ်။လက်မှတ်ဝယ်ရမယ်။နောက်ပြီးတော့လိုအပ်တာတွေအကုန်လုံးကိုပြင်ဆင်ပေးရတာပါ။အဲ့ဒီအလုပ်အတွက်ကအနည်းဆုံးပညာအရေးချင်းရကြတော့အထက်တန်းအောင်တဲ့ဒီပလိုမာလောက်ပဲလိုပါတယ်။တစ်နှစ်ကိုဖြန်းမျှဒေါ်လာ6000လောက်ရနိုင်တာမို့လို့စိတ်ဝင်စားစရာကောင်းတဲ့အလုပ်တစ်ခုပါ။နံပါတ်17ခုကကြတော့ license ရသူနာပြု license practical nurse LPN မှာဒီသူနာပြုလုပ်ကိုင်ရလဲဘွဲမရှိဘဲနဲ့လေ့လာနိုင်တဲ့အလုပ်တွေထဲမှာတစ်ခုပါပါတယ်။ license ရသူနာပြုတယောက်အနေနဲ့ဒီ register nurse RN ပြီးတော့ဒီဆရာဝန်တွေနဲ့အတူတူတွဲပြီးတော့လူနာတွေကိုကြီးစုစောင့်ရှောက်ပေးရမှာဖြစ်ပါတယ်။ဒီယာထူးမှာဆိုလို့ရှိရင်လောက်ရမယ့်အရာတွေကကြတော့ဒီ vital signs ယူတာတွေဆေးမှတ်တမ်းတွေကိုထိမ့်သိမ်းတာလူနာတွေကိုပတ်တီးလဲပေးတာရေဘက်တိုက်ပေးတာအစရှိတာတွေလုပ်ရမှာပါ။ဒီအလုပ်တွေတက်ကကြတော့တီးတန့်လေ့ကျင့်ပေးတဲ့အတန်းတွေကိုတက်ရမယ်။ပြီးသွားလို့ရှိရင်ဆေးပညာ level မှာအလုပ်လုပ်ချင်တဲ့သူတွေအတွက်ကိုအထူးဆင်ပြေပါတယ်။အနည်းဆုံးပညာအရေးချင်းရကြတော့ဒီ LPN အထန်းကို12လအနေမှာ24လကြာတဲ့အထိတက်ပြီးတော့ certificate ယူရတာပါဒီအလုပ်ကလည်းတစ်နှစ်ကိုဖြန်းမျှဒေါ်လာ6000လောက်ရနိုင်ပါတယ်တချို့ private hospital တွေမှာဆိုလို့ရှိရင်လည်းဒီထက်ပိုပြီးတော့ရနိုင်ပါတယ်နောက်နံပါတ်30အလုပ်ကကြတော့လက်သမားလုပ်ပါ Carpenter သူကကြတော့အားလုံးသိတဲ့အတိုင်းပဲစောက်လုပ်ရေးပစ္စည်းတွေနဲ့တသားတွေကိုအသုံးပြုပြီးတော့အလုပ်လုပ်ရတာပါဒီအလုပ်လုပ်တဲ့အတွက်လည်းဘာဘွဲ့တွေဒီဂရီမှရစရာမလိုဘူးအိမ်နေအဆောက်အုံတွေကိုတိစောက်တဲ့ဒီလက်သမားအလုပ်ကိုလုပ်တဲ့သူတွေရှိသလိုနောက်တစ်ခုကကြတော့ပရိဘောဂတွေကိုပြင်ဆင်ပြုလုပ်တဲ့လက်သမားတွေလည်းရှိပါတယ်ဒီအလုပ်ကလည်းနှစ်စဉ်ဖြန်းမျှဒေါ်လာ6000လောက်ရနိုင်ပါတယ်တချို့လည်းလုပ်ငန်းကိုပို့ပြီးကျွမ်းကျင်သွားလို့ကိုယ်တိုင်ကုမ္ပဏီထောင်လိုက်တယ်ဆိုလို့ရှိရင်ဒီထက်မကဝင်ငွေတွေအများကြီးပို့ပြီးတော့ရနိုင်ပါတယ်
Now number 9အလုပ်ကကြတော့ drafter အလုပ်ပါဒီ drafter အလုပ်ကိုင်ဆိုတာကကွန်ပျူတာကိုအသုံးပြုပြီးတော့ CAD software နဲ့ဒီ building plans တွေအဆောက်အအုံ plan တွေပြီးတော့လို့ရှိရင် wiring အတွက် diagrams တွေဆွဲတာအဆောက်အအုံရဲ့ဒီ landscaping အတွက်လိုအပ်တဲ့ဒီ topographical မြေပုံတွေနဲ့နောက်ပြီးရင်ပစ္စည်းကိရိယာတွေကိုတက်ဆင်တဲ့ပုံတွေကိုရေးဆွဲပေးရတာဖြစ်ပါတယ်အနည်းဆုံးပညာအရေးချင်းအနေနဲ့ကြတော့ဒီ drafting ပြုလုပ်တဲ့နီလန်းတွေကိုသင်ပေးတဲ့အတန်းတွေမှာ2နှစ်လောက်တက်ရတဲ့ဒီ degree တစ်ခုရှိထားဖို့လိုအပ်ပါတယ်အဲ့လိုမျိုး diploma အတန်းတွေတက်ထားပြီးတော့လက်မှတ်ရထားတယ်ဆိုလို့ရှိရင်နှစ်စဉ်ပြန်မြ6400ဝန်းကျင်လောက်ဝင်ငွေရနိုင်တဲ့အလုပ်တစ်ခုပါနံပါတ်8လုပ်ငန်းကြတော့ video editor အလုပ်ပါဒီနေ့ခေတ်လိုမျိုး internet နဲ့ဒီလူမှုကွန်ရက်တွေမှာကြော်ညာဗီဒီယိုနဲ့ဖျော်ဖြေရေးဗီဒီယိုတွေလူကြည့်များလာတာနဲ့အမျှဒီ video editor အလုပ်ကိုင်ကလည်းဝင်ငွေကောင်းတဲ့အထဲမှာတစ်ခုပါလာပါတယ် video editor ဖြစ်ဖို့အတွက်ကဘာ college ဘာဘွဲမှလည်းရှိဖို့မလိုအပ်ဘူးအဓိကကြတော့ဒီ video editing software ကိုကကျွမ်းကျင်မှုနဲ့ editing နည်းပညာတွေကိုကသိချာလေ့လာထားဖို့ပဲလိုပါတယ် video editing နဲ့ပတ်သက်တဲ့ဒီသင်တန်းတွေကိုလည်းဒီ online မှာအလွယ်တကူလေ့လာနိုင်တယ်လို့မျိုးအပြင်ကသင်တန်းတွေမှာလည်းတေချာတက်ပြီးတော့အလုပ်စလုပ်လို့ရပါတယ် YouTube လို့platform မျိုးမှာဆိုရင်လည်းဒီ software တွေကိုဘယ်လိုသုံးရလဲဆိုတာကိုအကုန်လုံးကိုဗီဒီယိုတွေပြထားတာဖြစ်တဲ့အတွက်ကိုကအလကားဒီပညာတွေကိုလေ့လာခြင်းနဲ့ဆိုရင်လည်းအလွယ်တကူလေ့လာလို့ရပါတယ်ဖြတ်မြအပြင်ကတော့ American dollar 9000ကျော်နဲ့အထက်ဝင်တဲ့အလုပ်မလို့စိတ်ဝင်စားတဲ့တေချာစမ်းကြည့်ခြင်းနဲ့ဆိုလို့ရှိရင်စမ်းကြည့်တဲ့အလုပ်ပါတကယ်လို့ကိုက US မှာမနေဘူးတခြားနိုင်ငံတွေမှာနေတယ်ဆိုလို့ရှိရင်လေခုနောက်ပိုင်းမှာဒီ video editor တွေကို outsourcing လုပ်တာတွေကပို့ပြီးတော့ခက်စားလာတာဖြစ်တဲ့အတွက်အဲ့တော့ကိုယ်နိုင်ငံမှာပဲနေနေဒီလို Upwork တို့လိုမျိုးဒီ outsourcing software company တွေမှာ register လုပ်ထားပြီးတော့ဒီနိုင်ငံတကာမှာလိုအပ်နေတဲ့ဒီ video editor အလုပ်ကိုကရှောက်ထားနိုင်ပါတယ်နံပါတ်9အလုပ်ကိုင်ရကြတော့ sales representative လို့ခေါ်တဲ့အယောင်းဝန်ထမ်းအလုပ်ပါကိုကအယောင်းသမားတယောက်အနေနဲ့အလုပ်ရှင်ကိုစားသူတို့ရဲ့ထုတ်ကုန်ပစ္စည်းတွေဒါမှမဟုတ်ရင် service လို့ခေါ်တဲ့ဝန်ဆောင်မှုတွေကိုဒီ company တွေအဖွဲ့အစည်းတွေနဲ့အစိုးရရုံးတွေကဝယ်ချင်လာအောင်လို့ရောင်းပေးရတာဖြစ်ပြီးတော့ကိုယ့်ရဲ့မူလလစာအပြင်ကိုရောင်းလို့ရတဲ့ပစ္စည်းရဲ့အမြတ်ရာခိုင်နှုန်းလိုက်လေ commission ခံစားခွင့်ရှိတဲ့အတွက်ကိုကပို့ပြီးရောင်းရလေကိုယ့်ရဲ့ဝင်ငွေကပို့ပြီးကောင်းလေဆိုတဲ့အလုပ်မျိုးပါအဓိကအားဖြင့်ကတော့ကိုယ့်ရဲ့ထုတ်ကုန်ပစ္စည်းဒါမှမဟုတ်လို့ရှိရင်ဒီဝန်ဆောင်မှုရဲ့ပတ်သက်တဲ့ဒီ sales presentation တွေကိုပြုလုပ်ရပြီးတော့ဈေးညီတာတွေဒီဖောက်တယ်တွေနဲ့ဒီကောင်းမွန်တဲ့ဆက်ဆံရေးတွေရှိဖို့လိုအပ်ပါတယ်ဝယ်သူအသစ်တွေကိုလည်းရရှိအောင်လို့လှုပ်ဆောင်ရတဲ့အလုပ်ဖြစ်တဲ့အတွက်ရန်ကိုစိတ်ဝင်စားစရာကောင်းပါတယ်ကိုကပေါင်းသစ်ဆက်ဆံရေးကောင်းတဲ့သူအောက်ကိုင်းဖြစ်တဲ့ပြီးတော့လို့ရှိရင်စကားတွေအများကြီးပြောရတယ်အဲ့ဒါမျိုးကြိုက်တဲ့သူတွေနဲ့အဲ့လို personality ရှိတဲ့သူတွေနဲ့ပို့ပြီးတော့တင့်တော်ပါတယ်ဖြန့်ဖြန့်အားဖြင့်ကတော့တနိုင်ငံလုံးမှာသူ့ရဲ့ဖြန့်ဖြန့်ဝင်ငွေကဒေါ်လာ9200လောက်အထိဝင်ငွေရှိတဲ့အသက်မွေးဝမ်းကြောင်းအလုပ်တစ်ခုပါနောက်ပြီးတော့ကိုရောင်းတဲ့ပစ္စည်းပေါ်မူတည်ပြီးတော့ဝင်ငွေကလည်းဒီထက်အများကြီးပို့ပြီးတော့ကောင်းနိုင်တယ်ကိုဘယ်လောက်ရောင်းရလဲပေါ်မူတည်ပြီးတော့လဲ commission တွေအများကြီးရတယ်ဆိုရင်ဒီထက်ပို့ပြီးတော့ဝင်ငွေတွေရနိုင်တဲ့အလုပ်တစ်ခုလည်းဖြစ်ပါတယ်နံပါတ်6ခုမြောက်အလုပ်ကိုင်ရကြတော့ web developer အလုပ်ပါ web developer တွေရဲ့အလုပ်ကကြတော့ website တွေကိုဖန်တီးပြီးတော့ရေရှည်တည်တံ့အောင် maintenance အတွက်ထိန်းသိမ်းပေးရတာပါလုပ်ငန်းတွေဒီ small business တွေရဲ့ internet ပေါ်ကဒီကိုယ်ပိုင် website တွေကိုသူတို့ကဖန်တီးပေးရတာဖြစ်တဲ့အတွက်အရေးကြီးတဲ့လုပ်ငန်းတစ်ခုလည်းဖြစ်ပါတယ်ဒီ web developer တယောက်အနေဖြစ်ဖို့အတွက်ဆိုလို့ရှိရင်ဘွဲ့တွေ degree တွေရရှိဖို့ထက်အတွေ့အကြုံရှိဖို့ဟာပို့ပြီးတော့အရေးကြီးပါတယ်အခုခေတ်လိုမျိုး internet ပေါ်ကနေမှအရာအလုံးကိုအလွယ်တကူသင်လို့ရတဲ့ခေတ်ကြီးမှာဒီ web development နဲ့ပတ်သက်တဲ့အခမဲ့သင်တန်းတွေရှိတယ်လို့မျိုး YouTube လိုနေရာမျိုးမှာအခမဲ့သင်လို့ရနိုင်တယ်လို့မျိုး college တွေမှာလည်းဒီအတန်းတွေကိုအလွယ်တကူတက်လို့ရပါတယ်ဒီ web development နဲ့အလုပ်လုပ်ချင်တယ်ဆိုရင်တော့တစ်နှစ်ကိုဒေါ်လာ9800လောက်ရနိုင်တဲ့အလုပ်ဖြစ်တဲ့အတွက်ဝင်ငွေကောင်းပြီးတော့ဒီခင်မိတဲ့အလုပ်ကိုင်းလို့လည်းဆိုနိုင်ပါတယ်ကိုကနောက်ပြီးတော့ကိုပိုင်လုပ်ချင်တယ်ဆိုလို့ရှိရင်လည်း freelance အနေနဲ့
လုံလို့ရတဲ့အတွက်ပို့ပြီးတော့လွတ်လပ်ခွင့်လည်းရှိသလိုကိုပို့ပြီးတော်ရင်တော်သလိုမျိုးအချင်းရှိသလိုမျိုးဝင်ငွေတွေလည်းများများရနိုင်ပါတယ်နံပါတ်5အလုပ်ကိုင်ရကြတော့စဖို့မှုလုပ်ငန်းမှာဒီစဖို့မှုတယောက်အနေနဲ့အသက်မွေးမယ်ဆိုလို့ရှိရင်စားတောက်ဆိုင်တွေပြီးတော့အဆင့်မြင့်ဟိုတယ်ကြီးတွေမှာစားကောင်းတောက်ဖွယ်တွေကိုပြင်ဆင်ချက်ပြုတ်ပေးရမှာဖြစ်ပါတယ်စဖို့မှုတယောက်ဖြစ်ဖို့ကကြတော့ကိုကချက်ပြုတ်တာနဲ့ပတ်သက်တဲ့အတွေ့အကြုံကကျောင်းပညာရေးထင်းတဲ့ပို့ပြီးတော့အရေးကြီးတယ်ဒီအလုပ်အတွက်လည်းဒီချက်ပြုတ်နည်းသင်တန်းတွေတီးသန့်ရှိပြီးတော့အဲ့ဒီသင်တန်းပြီးတဲ့အခါမှာအလုပ်ဝင်ရနေသဖြင့်ကိုယ့်ရဲ့လက်တွေ့ဘဝမှာပါတွဲပြီးတော့လေ့လာကြပါတယ်ဒီအလုပ်လုပ်လို့ရှိရင်တစ်နှစ်ကိုဖြန်းမြဒေါ်လာ9000နဲ့အထက်ရတဲ့အလုပ်ဖြစ်တဲ့အပြင်ကိုကချက်ပြုတ်တာကိုဝါသနာပါတဲ့သူတွေနဲ့လည်းကိုက်ညီတဲ့အလုပ်တစ်ကိုင်တစ်ခုဖြစ်ပါတယ်နောက်ပိုင်းကိုက kitchen ကိုပို့ပြီးတော့ကျွမ်းကျင်လာတယ်အတွေ့အကြုံတွေများလာတယ်ဆိုလို့ရှိရင်ကိုတိုင်းလည်းစားတောက်ဆိုင်တွေဖွင့်နိုင်တဲ့အထိအခွင့်အရေးတွေရှိနိုင်ပါတယ်နံပါတ်4အလုပ်ကိုင်ရကြတော့လင်းဆက်ပြင်းတဲ့အလုပ်ပါဒီအလုပ်က American အလုပ်သမားဗျူရိုကထုတ်ပြန်ထားတဲ့အချက်လက်တွေရဆိုလို့ရှိရင်တော့တစ်နှစ်ကိုဒေါ်လာ6000ခွဲနဲ့အထက်ဝင်ငွေရတာဖြစ်ပြီးတော့အဓိကအဖြစ်ကတော့လင်းတွေကောင်းစွာလဲပတ်သွားလာနိုင်ဖို့နဲ့ဒီဆက်ပစ္စည်းတွေလုံခြုံစိတ်ချရဖို့အတွက်ကိုထိမ့်သိမ်းပေးရတာဖြစ်ပါတယ်ဒီလင်းတွေကိုသူကပုံမှန်စစ်ဆေးပေးရပြီးတော့လိုအပ်လို့ရှိရင်လည်းဒီပြုပြင်ထိမ့်သိမ်းပေးရပါတယ်လင်းပြင်တာနဲ့ပတ်သက်ပြီးတော့လေတိကျတဲ့အသေးစိတ်မှတ်တမ်းတွေကိုမှတ်ပေးရပါသေးတယ်လိုအပ်တဲ့ပညာအရေးချင်းကတော့ဒီ Federal Aviation Association ကထုတ်ပေးတဲ့ Certification ပါအဲ့ဒီအတွက်တော့သူတို့သတ်မှတ်ထားတဲ့ဒီသင်တန်းတွေကိုတက်ဖို့လိုအပ်ပါတယ်နောက်ထပ်နံပါတ်3အလုပ်ကိုင်ရကြတော့ Real Estate Broker လုပ်ငန်းမှာအိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းကိုလုပ်ကိုင်တော့မယ်ဆိုရင်ကိုယ့်ကိုအလုပ်လာအပ်တဲ့ကိုယ့်ရဲ့ clients တွေရဲ့ဒီအိမ်နေအယောင်းအဝယ်အငှားအတွက်အလုပ်ဖြစ်အောင်လို့ကူညီပေးရတဲ့အလုပ်ပါဒီအလုပ်ကလည်းလစာမရှိဘူးကော်မရှင်တစ်မျိုးနဲ့ရက်တည်ရတာဖြစ်ပေမဲ့ကိုတော်ရင်တော်သလိုစူးစမ်းရင်စူးစမ်းသလိုဝင်ငွေအများကြီးရနိုင်နေတဲ့မှာပါဝင်ပါတယ်အများအဖြစ်ကတော့ကိုယ့်ရဲ့ဒီအိမ်ရောက်မဲ့သူတွေကိုအိမ်ရောက်တဲ့ process အတွက်စရကူညီပေးရတယ်နောက်ပြီးဝယ်မဲ့သူတွေအတွက်ဆိုရင်လည်းအိမ်ပြပေးရတယ်နောက်ပြီးဒီစာချုပ်စာတမ်းတွေအတွက်လိုအပ်တာတွေကိုပြင်ဆင်ပေးရတယ်အိမ်နဲ့ပတ်သက်ပြီးတော့ဈေးကောင်းရအောင်လည်းညှိပေးရတာတွေပါဝင်ပါတယ်နောက်ပြီးတော့ကိုယ့်ရဲ့ clients တွေအတွက်ဒီအိမ်ချမ်းမြေဈေးကွက်နဲ့ပတ်သက်ပြီးတော့နားလည်အောင်လို့ဒီဈေးကွက်အခြေအနေတွေကိုရှင်းပြပေးရတယ်အကြံဉာဏ်တွေအများကြီးပေးရပါတယ်ဒီအလုပ်အတွက်လိုအပ်တဲ့ပညာရေးချင်းအားကြတော့အိမ်ချမ်းမြေနဲ့ပတ်သက်တဲ့ license Real Estate Broker license အောင်ဖို့လိုပါတယ်တစ်နှစ်ကိုတော့ဖြန်းမြအားဖြင့်ဒေါ်လာ6000 9000လောက်ကနေမှကိုစူးစမ်းရင်စူးစမ်းသလိုမီလီယံနဲ့ချီပြီးတော့ရနိုင်တဲ့အခွင့်အရေးရှိတဲ့အလုပ်တစ်ခုပါအခုကျွန်မဖွင့်ထားတဲ့ Grow and Win Investment School မှာလည်းဒီအိမ်ချမ်းမြေနဲ့ပတ်သက်တဲ့သင်တန်းတွေရှိတဲ့အတွက်ကိုကအင်္ဂလိပ်စာအားနေတယ်အခုမှ US ကိုရောက်တာသိမကြသေးဘူး American နိုင်ငံကအိမ်ချမ်းမြေနဲ့ပတ်သက်တဲ့အကြောင်းအရာတွေအခွန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ကျမရဲ့သင်တန်းမှာဈေးသက်သာစွာနဲ့တက်ပြီးတော့ဒီလိုမျိုးဘူးသုတတွေကိုရရှိအောင်လို့လေ့လာနိုင်ပါတယ်နံပါတ်2အလုပ်ကိုင်ရကြတော့ Social Media Manager အလုပ်ပါအခုခေတ်လိုမျိုး Facebook, Instagram, TikTok နဲ့ YouTube အစရှိတဲ့ Social Media Platform တွေမှာလုပ်ငန်းများစုကအပြအဆိုင်ကြော်ညာတွေတင်တဲ့အတွက်အဲ့ဒီ social media account တွေကိုစီမံခန့်ခွဲပေးရတဲ့ social media manager အလုပ်ကလည်းဘွဲရစရာမလိုဘဲနဲ့လုပ်လို့ရလာတဲ့အလုပ်တစ်ခုဖြစ်လာပါတယ်ခုနောက်ဆုံးနံပါတ်1အလုပ်ကကြတော့ radiation technician အလုပ်ပါဓာတ်ရောင်ခြည်ကုထုံးပညာရှင်လုပ်လို့လည်းခေါ်တယ်ဒီအလုပ်ကံရကြတော့လေဒီ cancer ယောဂရှင်တွေကိုဒီ radiation နဲ့ကုသပေးတာနဲ့ပတ်သက်ပြီးတော့ဝန်ဆောင်မှုပေးရတဲ့လုပ်ငန်းဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဝင်ငွေကောင်းပြီးတော့ဘွဲ့တွေဒီဂရီတွေရစရာမလိုတဲ့အလုပ်တစ်ခုပါအဓိကအဖြစ်ကတော့ဒီradiation လို့ခေါ်တဲ့ဓာတ်ရောင်ခြည်တွေကိုကုသပေးတဲ့အတွက်ယောဂဖြစ်နေတဲ့သူတွေကိုသူတို့မှာရှိတဲ့ cancer cells တွေမပြတ်အောင်လို့ကာကွယ်ပေးရတာပြီးတော့ဆေးနဲ့ပတ်သက်တဲ့ကိရိယာတွေကိုထိန်းသိမ်းပေးရခြင်းနဲ့ပြီးတော့ဒီကုသမှုမှတ်တမ်းတွေကို
သွင်းရတဲ့အလုပ်မျိုးပဲဖြစ်ပါတယ်ဒီအလုပ်အတွက်ကကြတော့သက်ဆိုင်ရာ radiation therapy degree program ကို2နှစ်သင်တန်းလိုမျိုးတွေတက်ရပြီးတော့ဒီဖြတ်မြအဖြစ်ကတော့တစ်နှစ်ကိုလစာဒေါ်လာ3,200,000လောက်အထိဝင်ငွေရရှိနိုင်တဲ့အလုပ်ကောင်းတစ်ခုပါခုလောက်ဆိုရင်တော့ဝင်ငွေကောင်းတဲ့ဒီအလုပ်တွေရဖို့အတွက်ရိုးရိုးတက္ကသိုလ်ကဘွဲတွေ4နှစ်တက်ရမယ်အစားအခြားဘလို့နီးလန်းတွေနဲ့သင်တန်းတွေတက်ပြီးတော့လူသိလဲသိမ့်မများသေးတဲ့ဒီအလုပ်ကိုင်ခွင့်လန်းတွေကိုရှာဖွေနိုင်မယ်လို့ယုံကြည်ပါတယ်ဘလို့အလုပ်ကိုင်မျိုးတွေကိုစိတ်ဝင်စားတယ်ဆိုတာကိုလည်းဒီအောက်က comment မှာရေးပေးခဲ့အောင်နော်အခုပြောတဲ့တဲ့ကကိုယ့်အတွက်အသုံးဝင်တဲ့အကျိုးရှိတယ်ဆိုရင်ဒီဗီဒီယိုလေးကိုကိုယ့်ရဲ့ social media မှာ share ပြီးတော့တခြားလူတွေကိုလည်းပြန်ပြီးတော့မျှဝေပေးနိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်